တီခေါင်းမြမတဲ့မီတောင်ပေါ်လမ်းကကားလေးနဲ့လေးကြုံဆုံးလို့တစ်ခေါက်လိုက်ခဲ့တာချယ်ရီတွေဝင်းတဲ့ရှမ်းမြေမူဆယ်လမ်းကားလေးနဲ့လမ်းကားလေးဒီလိုနဲ့ရောက်ခဲ့တဲ့ရှမ်းသာလေးဒီစင်ပါမို့မြို့နီးမြဝေမူဆယ်စီကရှမ်း